ရန်ကုန်မြို့ရဲ့ရင်ကျော်ပိတ်ဆို့မှုအများဆုံးလက်ဖြစ်မင်္ဂလာစေးယူစနာပလာဇာရွှေပြည့်စုံစေးမင်္ဂလာမွန်စေးရီစူဇီယာဖြစ်တဲ့မင်္ဂလာတောင်ညွန့်မြို့နယ်ထဲမှာကားရဲ့နာဖို့နေရာကျကျနဲ့ရွှေမင်္ဂလာစေးကိုမတ်လ၂၅ရက်နေ့ကစတင်ဖွင့်လိုက်ပါပြီမြန်မာတိုင်းနိုင်ငံလုံးရဲ့လက်လီလက်ကရောင်းဝယ်ဖောက်ကားမှုအများဆုံးစေးရီစူဇီယာနေရာမှာရောင်းသူဝယ်သူတွေလွတ်လွတ်လပ်လပ်
ုဆောက်လုပ်ခဲ့တာပါလို့အောင်မြင်သူဆောက်လုပ်ရေးကဦးကျော်စွာအေးတောင်းကပြောပါတယ်ဒီအခုရန်ကုန်မြို့ရဲ့ဒီဧရိယာပေါ့ဒီနေရာကတကယ်ကို market အများဆုံးဧရိယာပေါ့နော်ဒီမှာဘာနိုင်ငံလောက်မှာ OCO ဒီတရုတ်လုပ်တဲ့နေရာဒီနာ user ပါရှိမယ်မင်္ဂလာသိရှိမယ်ရွှေပြည်ဆိုတဲ့မင်္ဂလာမို့သိဒီဈေးတွေစုံတဲ့နေရာမှာကအော်ပေါ့ရင်ဝင်ထွက်တရားအများကြီးတယ်ဒီဈေးလာတဲ့ဈေးနေရာကရက်ဘွက်အရန်ခက်ခဲဖြစ်တယ်နောက်ကဒီမှာဈေးရောင်းတဲ့ဆိုင်ငန်းတွေမှာဆိုင်ငန်းလေးတွေချင်းတယ်ချင်းတော့ကုန်ပစ္စည်းတွေများတော့ကြတော့လာဈေးရောင်းတဲ့ဒီမှာလည်းစိတ်မပြေဘူးဈေးဝယ်လာတဲ့ဈေးဝယ်တဲ့မိဘမိဘတွေမှာလည်းစိတ်ပြေဒီအစမပြေမှုတွေကိုအောင်မြင်တော့ပါတော့ကျော်လွားနိုင်မှုတွေကောင်းကင်နေတဲ့စက်တာဒီဧရိယာရဲ့မှာတာပတ်တွေပါတယ်ဈေးဆောက်ဖို့ဆိုပြီးတော့ကျွန်တော်ပုံနေနေပြီးတော့စီပင်ဖို့လုပ်နေတည်ပါတယ်ဈေးရောင်းသူတွေဆိုင်ကန်းအပိုင်ရသွားအောင်အနည်းဆုံး7ပေပက်လဲဆိုင်ကန်းတွေကိုတပေပက်လဲဈေးနှုန်း3သိန်းကနေ4သိန်းနှုန်းတိုင်းအေယော်ရီဘန်နဲ့ပေါင်းပြီးအရစ်ကြရောင်းချခဲ့တာဆိုင်ကန်းပေါင်းတဝက်ကျော်ရောင်းချပြီးသွားပြီလို့ဆိုပါတယ်ရန်ကုန်မြို့စီပင်သာရေးကော်မတီနဲ့အကျိုးတူပူးပေါင်းပြီး2013အောက်တိုဘာကစတင်ဆောက်လုပ်ခဲ့တဲ့ရွှေမင်္ဂလာဈေးမှာဆိုင်ကမ်းပေါင်း918ခန်းပါပြီးကား300ကျော်ရန်နာနိုင်မဲ့ကားရန်နာနေရာလဲပါဝင်တယ်လို့ပြောပါရယ်ဧရိယာ38000ကျော်အကျယ်ရှိတဲ့မြေပေါ်မှာဆောက်လုပ်ထားတဲ့ရွှေမင်္ဂလာဈေးတင်မှာလုံခြုံရေးနဲ့တန်ရှင်းရေးဝန်ထမ်းပေါင်း30ကျော်ခန့်ထားပြီးမိဘအနေရဲ့ကင်းမှုမိသက်တက်ဖွဲ့ရဲ့ညွှန်ကြားချက်အတိုင်းရေဖြန်းဆက်ရေစုကန်မိသက်ပိုက်နဲ့မိသက်ဈေးဘူးတွေအစင်းသင့်ထားရှိတာမို့ပြည်သူတွေလုံခြုံစိတ်ချစွာရောင်းဝယ်နိုင်မယ်လို့ဦးကျော်မြင့်ကဆိုပါရယ်ကျွန်တော်တို့ရန်ကုန်မြို့ဒီမှာအကုန်ဒီဈေးများဌာနမှာရှိတဲ့လုံခြုံရေးတန်ချင်းဝန်ဆောင်မှုလုပ်ငန်းတွေနဲ့ကျွန်တော်တို့အားလုံးဝန်ထမ်းပေါင်း30လောက်နဲ့ကျွန်တော်တို့စီစဉ်ဆောင်ရွက်ထားပါတယ်။ Me and Bay Area ကင်းမရှိရေးအတွက်လည်းဒီမှာနိုင်ငံမိသက်တက်ဖွဲ့ရဲ့ညွှန်ကြားထားတဲ့အမှုတွေရေဖြန်းစက်တွေရေစုကန်တွေမိသက်ပိုက်တွေမိသက်ဈေးဘူးတွေအစဉ်အသစ်ကျွန်တော်တို့နေရာတိုင်းမှာကျွန်တော်တို့ဖြန့်ဖွဲ့ပြီးတော့ထားတာပါလေဆောင်ရွက်ထားပါလေဒါကြောင့်ကျွန်တော်တို့ရွှေမင်္ဂလာဈေးကြီးဟာဆိုလို့ရှိရင်ဟိုလာစိတ်ချလုံလုံရှိပါလေရန်ကုန်စီပင်ဈေးများဌာနအနေနဲ့ခွဲဝေရရှိထားတဲ့ဘဏ္ဍာငွေပေါ်မူတည်ပြီးရန်ကုန်ကဈေး180ကျော်ကိုပြုပြင်မွမ်းမံတာတိုးချဲ့တာတွေလုပ်သွားမယ်လို့ပြောပါတယ်